ချိန်ထဲမှာ relationship ဖြစ်လာပြီဆိုမှတော့ဗာလဲနှစ်ဖက်တီးမှပါမြင်ရလဲလက်ခုပ်ကမြင်ခင်ဗျား relationship က50 50လို့ပြောလိုက်ပြီဆိုလို့ရှင်တော့ good luck ကံကောင်းပါစေလို့ဆုတောင်းရလို့ကျွန်တော်မရှိတိတ်ပြပါလဲဆိုတော့ကိုပြီးခိုင် relationship တခုအလုပ်ဖြစ်ဖို့တယ်သူလဲ50ပေးမယ်ကျွန်တော်လဲ50ပေးမယ်အတန်အလုပ်မဖြစ်ဘူး relationship ဆိုတာချစ်တဲ့သူနှစ်ဦးပေါင်းထားတာအဲ့ခါတိုင်း yes တချို့အချိန်တွေမှာခင်ဗျားဒီ90ပေးရတာလည်းဖြစ်ရင်ဖြစ်လိမ့်မယ်တချို့အချိန်တွေမှာခင်ဗျား90ပေးရတာလည်းရှိရင်ရှိလိမ့်မယ် deal with it ရေးထားပြီးမလားတိတ်ပါလား wishy washy မလုပ်နဲ့တော့အချို့လည်းဘယ်လိုပြောလဲကိုပြီးခိုင်ကျွန်တော်ကြည့်ပဲပေးနေရတာပါရမီဖြစ်ရလို့ခံစားဘာဖြစ်လို့လဲဆိုတော့ခမားဒီအရာကြီးကိုဆက်ပြီးတော့ maintain လုပ်ချင်လို့အဲ့ဒီအရာကိုညှီးနေတာရှင်းရှင်းလေးခမားမခံနိုင်ဘူးဆိုကွဲပြီးတာခွဲပြီးတာကြားပြီး